Along with Minglava, you need General Pianle Biro, Agape Tendo Gani, Yamasi Singani, Online Gani, Biro the Saint, who are you needed, Yongji to the Mammy, Swimya, Shidenya Daima, Piashi, a true county paper, see? Nene like him, Malay, General Nokobado up here, Ching and Neng, a Liver General, Nokobado up here, General Wing up, Pido Mapide, Yau Chinsi, that to a true county Pimelo, General Yongji, eh? Nigan, General to the Qual, who are you po, General Uichel, Jan Chet. ตะชุ่ยชื่อเดปฐมอุซงอนีเนจนกบาอุจันตงเซนเนโกคังเงติกะนี่ผัดฉิมบาเดกุชะเมลาลูดุติยอตะโกซองตวายเอโกตุปิดุยอกตออคาเอโกตุอเมตาพารอบะยิงเออมัพผิดตอโกยันดอมูปอติผาทันยะมะยองจะอีทาวระพยาติยอตะเปนะชีดอมูทะเพนตุดีอาจารย์ทะเมี่ยวอีเอโกตุอเมตามิมิทะคินอิเองไนเนยะเลอี ตุเพ่นไนทาวระพยาธิชีดอมูล้วยตุปิゅเลยายาไนอองเสดอมูจองกูทะคินแลติมิอิโทจองยอตัตติทะคินชิ่งไนญัตนายะล้วยคะสายะเลณียะอิทะคินดีแลมิมิเอ็งดวินเอ็งอုတ်อะยาไนคันทาล้วยอุษาชิตะมะกูอัตเลอิโทตุเอ็งเนอุษาชิตะมะกูอုတ်ซูเสดีกาลามะสะล้วยทาวระพยาธิยอตัตอะถโทเอกุตุตาอิเอ็งกูก้องจีปี้ดอมูทะเพ่น ပြီးတော့မူတော့ကောင်းကြီးမင်္ဂလာဒီအသွင်းအပြင်ဥစ္စာရှိရှိသမျှအပေါ်မှာလဲတိတ်ရောက်နေဤဒီနေ့ကျွန်တော်ခေါင်းစစ်အနေနဲ့ကျွန်တော်ပါထားပြီးထားလဲဆိုတော့တင့်ဖက်မှာဘယ်သူရှိတယ်လဲဆိုတော့မေးခွန်းနဲ့ကျွန်တော်ဒီကနေ့နှုတ်ကပတ်တော်ကိုဆင်ခြင်မှာဖြစ်ပါတယ်တင့်ဖက်မှာဘယ်သူရှိတယ်လဲဆိုတာအင်မတန်မှယေကြည်တယ်တင့်ဖက်မှာရှိတော်သူကတင့်ကိုဘာတွေဂတိပေးပြီးတော့တင့်ဖက်မှာရှိ
ပြောတဲ့အကြောင်းယောသရဲ့တမိုင်းအကုန်လုံးကိုကျွန်တော်တို့ကတိထားပြီးသားဖြစ်ပါတယ်ဆိုတော့သူချုံနဲ့ကျွန်တော်ပြောတဲ့အခါမှာယောသကိုသူ့အဖေကအင်မတန်မှချစ်တဲ့အတွက်ကြောင့်သူ့အညီကိုတွေထက်တာရွေ့ချစ်တဲ့တဲ့တန်စာထဲမှာအဲ့ဒီချစ်တဲ့အတွက်ကြောင့်လဲသူ့အကိုတုံးနဲ့မတူတဲ့အင်ဂျီအစင်းရှိတော့အင်ဂျီကိုတမူထူးခြားချုပ်ပေးပြီးတော့သူ့အဖေကဝတ်ဆင်စေတယ် ယောသရဲ့အသက်တာထဲမှာသူ့အကိုတွေကစတင်ပြီးတော့ရောင်စားတဲ့အချိန်မှာသူ့ရဲ့လက်ထဲမှာငွေတပြားတစ်ချက်မှမပါဘူးယောသကိုသူ့အကိုတွေကရောင်စားတဲ့အချိန်မှာသူ့မှာညံပညာအလုံးအလောင်းမရှိသေးဘူးယောသကိုသူ့အကိုတွေကရောင်စားတဲ့အခါမှာဘာစီးစိမ်မှမရှိဘူးသူတယောက်တည်းသွားတယ်ဒါပေမဲ့ယောသဖက်မှာဘယ်သူရှိနေလဲဆိုရင်တကဘာလုံးကိုပိုင်တအုပ်ဆိုတဲ့ဖယား အရာအလုံးကိုပိုင်တအုပ်ဆိုတဲ့ဖယားကယောသနဲ့အတူရှိနေတာဖြစ်တယ်။ဟာလေလုယာ။ဒီကနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာကိုယ်တယောက်ထဲလို့ခံစားရတဲ့အချိန်တွေကိုယ့်ရဲ့ဘဝကြမှာမောင်းလိုက်တာကိုယ့်ရဲ့စီးပွားရေးကြမှာမအောင်မြင်လိုက်တာကိုယ့်ရဲ့သာသနာအမှုတော်ကြမှာမအောင်မြင်လိုက်တာဆိုပြီးသင်ပင်တစ်ချိန်ပင်တစ်ခါညှိသွားဘူးတလေ။ လူတွေရဲ့တိုက်တွေကားတွေရွှေမျိုးတွေအတိုင်းဝိုင်းတွေကိုတင်ကြည့်တဲ့အခါမှာသင်ပင်တစ်ခါအားငယ်ဘူးတလေ။တကယ်ကျွန်တော်တရင်ကောင်းတစ်ခုပြောခြင်းတယ်။ယေရှုခရစ်တော်ကိုတင်ယုံကြည်လက်ခံတဲ့နေ့ကနေစပြီးတော့ယောသကဲ့သို့ပဲခတ်သိမ်းသောအရာတွေကိုပိုင်တအုပ်ဆိုတဲ့ဖယားသခင်တည်သင်ဖက်မှာရှိတယ်။ဟာလေလုယာ။တကယ်နဲ့သင်ဖက်မှာဖယားရှိပါတယ်။ယောသကိုသူ့ကိုယ်ရရောင်စားတဲ့အချိန်မှာအသက်
ပြီးတော့တလားဆိုရင်မပြီးဘူးယောသကုဖျားသခင်ကအိမ်မက်ယူပါယုံပေးထားပြီးသားသူ့ရဲ့အိမ်မက်ယူပါယုံတွေဖျားဖွင့်ပြပေးထားတဲ့အိမ်မက်ယူပါယုံတွေချက်ချင်းသူ့ရဲ့အသက်တာမှာပြည့်စုံလာတလားဆိုလုံးဝချက်ချင်းမပြည့်စုံပါဘူးအကိုတွေရဲ့ရောင်စားခြင်းဘယ်လောက်နာခြင်းမလဲ နောက်ပြီးတော့သူပါကြုံတွေ့ရသေးလဲဆိုရင် Hello, young sign, body pa ingo to yell to the kama, which will never drop your mess. Pia the king got yota pima shido mood at the town. Yota got purely the mia daima, our mean dead. Eddie to yell the a mare. And then got him a joke to the kama. To yell the nigga and his sappy road, Taura Piadi, yota at the to ego to ain't die ingo gauchi pido mood at the end. Below the gauchi pillars we in it. အသွေးအပြင်ဥစ္စာရှိရှိသမျှအပေါ်မှာတဲ့တိရောက်လေဤတဲ့လက်ရှိအိမ်ထဲမှာပဲမဟုတ်ဘူးအသွေးအပြင်လဲမှာ
Tadi sandi ma, laut liya, kain liya, daima, yota laut deh ya, daima, awmian cing, cewa cing, kau cing menggalah, poti pai mati yau ni deh. Era aku tak kian leh ti deh. Ti deh tu cak ing, oh ya naik tu aku kantar. Tapi macam yota, poti pai ya mewah ni ka. Yota ku atu nipu, tuh sao ne, piayau ne cing cing. Adi teka ni tu yong tu lari kama. เจ้าตีได้ตายไหมพอที่พายมิวตมีอ่ะบาปเยอะเลยส่วนนี้ท่าเด็ดดีจนตาลีกะงานเนี่ยตูนี่พวกงะขันเทมาเวียนลาเดซาตะเพียนตูโกมัตยาตะเพียนมะมันกันเบเนพอที่พายอมิวตมีกะเอลุเปียวปีรอพอที่พายเอ็มตามะโดตาทรัดเดตัวจังเช็ดเช่นตูโกถ่องเทมาปูจ้ะยอดตะเพ็มมาเด็ดตีไล่ปีเมตุมะชีบุ ตูเนเดเอ็งมาเมกาอุนดาตะคุมาไม่รู้แค่บุตูชีเดตัวเจ้าพอที่พารู้มาเสียตัวบุตูชีเดตัวเจ้าตัวเอ็งมาพยาธนาตะทรงตะคุมาเต็ดเดสุราจันซาเทมาไม่ชิบุตูชีเดตัวเจ้ากางจีเมงกะละกะอัตวินอภิญอยาอาลงพอมาชีเนยะตาเนตูมาเนยะตาเนผ่องเทมาปูขันยาเดยอดะอะดิมาเลตูเตี่ยวแท้เวดาใบแมอะดิมาเลปะตูปาชีเลยส่วน จนเราเนี่ยอเมริกาตุปาชีเดเอมานูเอลพยากะยอดันเนี่ยตุชีดาဖြစ်တယ်ฮาเลลูยาลูอเมริกาเนี่ยจิไล่ยอดะก็เตี่ยวแท้เวดาแม้ตูก็ไอ้ดิโลชาแท้มาสိတ်ตะมะจะเบเนี่ยไอ้ดิโลชาแท้มาเนยินเนี่ยไอ้ดิทองยောက်တဲ့ခါမှာလဲထောင်မူးရဲ့မျက်နှာตาကိုရတယ်တုံးအဲ့ဒီတုံးစကုန်း 20 နှစ်ကိုကျွန်တော်ကြည့်တဲ့ခါမှာတုတ်ဖြစ်ထောင်မူးဒီတဲ့ထောင်နိုင်ချုပ်ထားတော့သူအပေါင်းတို့ကိုယောတလက်တို့အဲ့ရွေ့တဲ့ထောင်แท้တွင်ပြုတ်လေသမျှတော့ Amuku yota siyin ya ite. Thang te ma le phya ta khin ye mien na ta tu shi de. Chana ro pain sain de, si sain de, tai de, ka de, ngwe de ka. Chana ro thang te yau de ka ma tuwa yu tuwa lu miya bu. Dabi me ba shi le su yin. Tu ne amye re atu shi de. Khatin to ya de go ti de. Khatin to ya de go pain ta o so pi ro. Phan sin de a shin thao da phya di. Yota ne atu thang te ma le tu shi pi to phya shin phi ba de. Hallelujah. Tin ye atit ta te ma belo a chi ni miu ma ma su. พญาอตุชิชิงกုံตัวเดพญาอตุชิชิงเปี่ยวตัวเดสุดาเบดอมมาไม่ရှိဘူးတင်းเนี่ยအမြဲတမ်းဖျားသူရှိတာဖြစ်တယ်ဟာလေလုယာဆိုတော့ယောသရဲ့အသက်တာကျွန်တော်ကြည့်တဲ့အခါမှာတခုပြီးတခုသူကြုံတွေ့ရပါတယ်ဖျားသူကိုပေးထားတဲ့အိမ်မဲ့ယူပါုံတွေပြေဝဖို့အတွက်သူ့မှာပြဿနာဘောင်းဆောင်ကြုံရတယ်ဒါပေမဲ့ဘယ်တော့မှသူစိတ်ထားမကြဘူးဘာလို့လဲသူ့ဘက်မှာဖျားသခင်ရှိတယ်ဆိုတာသူကောင်းကောင်းသိလို့စိတ်
ဖျားခိုင်းတဲ့အတိုင်းသူတောင်ပေါ်မှာတင်းပေါ်ဆောက်တယ်။ပဝင်းချင်းတွေကသူ့ကိုကဲ့ရဲ့တယ်ဝိုင်းလောင်ကြတယ်ဟာတိုက်ကြတယ်။တချို့ကအယူလို့တတ်မှတ်တဲ့အချိန်လည်းရှိပဲ။ဒါမဲ့သူကအဲ့ဒီတောင်ပေါ်မှာဖျားခိုင်းတဲ့အတိုင်းတင်းပေါ်ဆောက်နေတုံးပဲ။ဆက်ပြီးတော့သူ့အလုပ်ကိုသူလုပ်နေတုံးပဲ။ ဘာဖြစ်လို့လဲဆိုတော့သူ့ကိုခိုင်းတဲ့ဖျားသခင်သူ့ဘက်မှာရှိတဲ့ဖျားသခင်ဒီဂတိတီတော်ဖျားခတ်သိန်းတော်ယာတွေကိုပိုင်တောက်အုပ်ဆိုပြီးတော့တတ်နိုင်တော်ဖျားဆိုတာသူကောင်းကောင်းသိလို့ဘယ်သူတွေဘလောက်ပဲလောင်ပြောင်ပြောင်ဘယ်သူတွေဘလောက်ပဲတိုက်ခိုက်တိုက်ခိုက်သူကစစ်လုပ်နေတာကသူ့ဘက်မှာရှိတဲ့ဖျားကိုကောင်းကောင်းသိလို့ပဲဖြစ်ပါတယ်ဟာလေလုယာဒီကနေ့လောကမှာမုန်တိုင်းတွေဘယ်
ငြိမ်သခြင်းပေးနိုင်တဲ့ဖရာဒီတင်းနဲ့သူရှိတယ်ဆိုတာဘယ်တော်မှမေးပါနဲ့ဟာလေလုယာအဲ့ဒီဖရာသခင်ဒီတင့်ကိုငြိမ်သခြင်းပေးနိုင်တော့ဖရာဖြစ်တယ်ဟာလေလုယာဘာမုန်တိုင်းလာမလဲဘယ်လိုအရာတွေလောကမှာကြုံနေရပါစေကိုယ့်ဘက်မှာရှိတော့ဖရာကိုတည်တဲ့သူကတော့အမြဲတမ်းငြိမ်သခြင်းအဖြစ်ပဲဆက်ပြီးတော့ကျွန်တော်ကြည့်တဲ့အခါမှာတပည့်တော်တွေယေရှုနဲ့ကမ်းတစ်ဖက်ကိုသူတို့ကူး
ตูโดเนอตูตั้วพี่တော့ကမ်းတစ်ဖက်ကိုကိုယ့်ရအောင်လို့ဂတိပေးတဲ့ယေရှုခရစ်တော်သူတို့နဲ့သူရှိတယ်ဒါမဲ့ယုတ်တည့်ရဲ့မုန်တိုင်းတွေတိုက်လာတယ်မိုးတွေအခြေအကျယ်လေးပြင်းမုန်တိုင်းတွေတိုက်လာတဲ့အခါမှာตูโดเนอตูရှိနေတဲ့ယေရှုခရစ်တော်ကိုတတိမရတော့ဘူး
लोकदामा मोंडाइन दे ताई खाई नेरे यारे को तीरे तो चाउ चाउ लें तोंजुन चारे चनोरों ने अम्येरे अतु फयाद खेंगा इमानुएला फयागा अतु शिबारे लोगडी पेठा ये ताने लोकमा ननेले पिटाने तोंलों तटे थे माती मा पापु प्यालू रोशिरा पिटे हालेलुया चनोर अतु तपि म्यमा लुम्योरे का प्याया खलुंडे लुम्योरे पिटे ते को प्याया खलुंडे लुम्योरे नने सु म्याम्या प्याया खटे लुम्योरे पिटे चनोर एडि प्याया खटे लुरे थे मा फयागा तिंगु मा पासे छबु तिंये तिंशिरे नियामा ပါဝင်ချင်းမှာမုံတိုင်းနေမတိုက်ဘူးလားဆိုတိုက်မယ်ပြဿနာတင်းကိုယ်တိုင်းမလာဘူးလားမကြုံရဘူးလားဆိုကြုံရမယ်လာလိမ့်မယ်ဒါပေမဲ့အဲ့ဒီပြဿနာထဲမှာတင်းကိုငြိမ်သခြင်းပေးနိုင်တဲ့ဘုရားဒီတင်းနဲ့အတူရှိတော်ဘုရားသခင်ဖြစ်ပါတယ်ဟာလေလုယာဟာလေလုယာဟာလေလုယာဘယ်လိုပြဿနာလဲတင်းဘယ်လိုဒုက္ခတွေလဲဘေးပတ်ဝန်းချင်းမှာဘာတွေဖြစ်နေပါစေဘုရားသခင်ဒီကျွန်တော်တို့ကိုစိတ်ချခြင်
चनोरो ये भयाद खेंगा बिलो भयामियोले चनोरो को गड्डी पीरे भयागा तके यों चीतें दला तू तके लो ये लासुरा ठीक नहीं चनोरो कब डोगो ने सब पीरो चनोर ले लामे सोना चनोर प्योलो चनोर अम्याजी चनोर विंगा मामोबु ना उसों तकुले ने ना चनोर प्योचने चंचकारो साले हैं तयान नसे ने तिप्चे ओबे सालं तयान नसे ने ति भैया का चनोरों को बिलो गड़ी पीठा ले ना को मासा चेंचाऊंडी पोटू या तो ताऊ युद्ध को गामियो ची इड़ काऊं के ने में ची को पंसिन डो मुदो ठाउड़ा प्यार ठान डो मा ना को मासा चेंचाऊंडी पोटू या इड़ सालं सिया का प्योरे ना को मासा चेंचाऊंडो ताऊ युद्ध को गामियो ची भारे ना को मासा चेंचाऊंगा बेगा नहीं लात ले काऊं के ने में ची को पंसिन तो ठाउड़ा प्यार ठान डो मा ना को मासा चेंचाऊंडी पोटू या इड़ तकातले चनोरो ठेंडा का कोई न्यंपिन्या को मशीरे सीसे को मत्ता स्वना इन्दे आया चाऊ इलो अच्छी नहीं याऊ डेलो ठेंडा को शाना इन्दो को लो ना इन्दो को तन्ना इन्लो इलो अच्छी नहीं याऊ डेलो ठेंगाऊ ठेंडे चेंडे शिबारे काबी में चनोरो ये मासा चेंगा गाऊ के ने नियची को पंसेंडो मुदो ठाउडा प्या� से पीरो चनो आउ मा भाग भागो प्योले सुरो ती इच्छे को चौसी चिंगा कुन पीरो मा बूंडे तें को साउंड तो तुडी एक डो मा मूडे लोगा मा नामिन चोरी तमरारी बीमा बतूरी शीले सुन बोरी कट दे न्याजी तुरो को ने यो न्यायो चीशु पु साउंड शाम पु अंडियारी चारे मा तुरो को काकुए पीपु पसंदी अन्याजी कुंखें पीरो दूरी ना चारे तुरो असुरारी ले ठुनी लगाऊं में लोग अमन नामिन चीरे लूरी तो म्यान्या ये बीमा पौरिकत सुराशीरे असाउंडे सुराशीरे ऐडी असाउंडे ताऊ मा ते ये मनसे लेना ही लोंग लोंग तुरो मसाउंडे ना ही बुपसं बलाऊ पीपे ये चाची मखाम बु डामे बाप्योटा ले चंसा ढे मा तीन को साउंड तो तुरी डे एक डॉम मपित ठाके रे भैया क्यों भी बारे हालेलुया बिल्लाउटी सेचा से गाऊं ने से पीरो चनो ची में सुन कैसे से इतिला म्यूगु साउंड तो तू गो गाय मी ए प्योर चिंशीरो ममु थाउरा प्यारी तीन को साउंड हमु ई डे थाउरा प्यारी ती ई ले या बे ना शी तो तीन खोलों या ये पित डमु ने अच्छे ना ने आपन लगाओ ने अच्छे ना ला आपन लगाओ अठी खाई मश मकाऊं तो अमूत सोंग तैयार मत जाओ अलों सोंग दोगो बे या मकाऊं डा मंदम्या लामे या मंदम्या को क्वेका पे मेलो गड़ी पिरारे पयाप चिते हालेलुया ऐरा जाऊं डी फिप्पियन नीडे लोका मा फिप्पियन नीडे यारी जाऊं तेरे को प्यार किंगा तुम लोग पु लोंगवा मत पिसे चे मावू तेरे को क्वेका रे लो प्यार का गड़ी पिरारे नी अच्छे ना नी आपन लगाओ न्या अच्छे ना ला आपन लगाओ तीन को मटी का या बुरे चांस आगा अति लेन चनो लोगों प्योर हारा पिदे से पीरो चनो चीडे या थाउरा प्यारी रे ते इट्वे जिने वें चिंडो को यकुमा सायुए रे असीम अप्ये साउंडो मुले मी रे ते इट्वे जिने वें चिं एंगा ने साठ ट्वे डाने दिगने कु
တင်အိမ်ကနေစထွက်တာနဲ့ဖျားခင်တင်တဲ့အမြဲတမ်းသူပါရှိတယ်ဟာလေလုယာစိတ်ချပါတင်းအလုံးထဲစဝင်တာနဲ့အဲ့ဒီမှာဖျားတင်တဲ့သူရှိတယ်အာမင်ဘယ်တော့မှတင်းကိုတယောက်တည်းဖျားခဲ့တဲ့ဖျားမဟုတ်ဘူးအိမ်ပြန်တဲ့ခါမှလည်းတင်တဲ့သူပြန်တယ်ညအိတ်တဲ့ခါမှလည်းအဲ့ဒီဖျားခင်ဒီတင်တဲ့သူအမြဲတမ်းရှိတယ်လို့နှုတ်ကပတ်တော်ကပြောထားတာဖြစ်ပါတယ်အာမင်အဲ့တော့ကြောင့်ကျွန်တော်
ဖြစ်တယ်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 ဖြစ
ติเดซูยินบาลาลาติอศีมจีนี่มาဖြစ်ပါတယ်အဲ့တော့ကျွန်တော်တင်းရဲ့အသက်တာထဲမှာတင်းဘယ်လောက်ထိငွေရေးကြီးရေးရှိတယ်လဲဆိုတာအရေးနံပါတ်1အရေးမကြီးဘူးတင်းဘာတွေပိုင်နေတယ်လဲတင်းဘယ်သူနဲ့ရွှေမျိုးတော်တယ်လဲဟိုနာမင်ကြီးတဲ့လူနဲ့ဟိုပတ်စံရှိတဲ့လူနဲ့ရွှေမျိုးတော်တယ်လားဒါနံပါတ်1ရေးမကြီးဘူးတင်းဘာလို့တတ်တယ်လဲဒါလည်းနံပါတ်1မဟုတ်သေးဘူးအရေးကြီးဆုံးကတင်းဖြစ်မှာ
no aru ye tet ta the ma khe khe mu ri ma shi bu la so tot tot shi de jan sa the ma shi de pauk ko dai ga khe khe chin vedana ri loka da a myo myo loka ye mong dai chan de the ma ko ro atu shi de tot chang tu lo sai da ma cha khe ra phit de di kane loka ma chano lo le shi chong tui ne ya de phit phit ne de a ya le ta pu chang chano lo phaya ko yong chi de a ya de ma cha sai ba ne phaya chano lo phit ma ma shi do bu lo ma tin ba ne dia chin ni ma ngaru le shot lai me lo ma le shot ba ne phaya tin ne tu shi de tin ko phaya kin swae kho lai me tin ko phaya shin mong dai de ya ta ma pyan wae do khwi ko pi lai me hallelujah hallelujah eli phaya kin ni chano lo ne tu shi ba de